မင်္ဂလာပါကိုဟုတ်တော့ကျင်းစတိုင်နဲ့ဟာပုံစံနေလို့မိုက်ဟာပုံလိုပုံစံလာဒါမို့ဒီဆောင်တယောက်ဖြစ်လို့ဒီစတိုင်ချက်ကြနေတယ်မို့ကျွန်တော်အိမ်မှာနေရင်တော့အိမ်မှာနေတော့ free style နေတယ်အပြင်ထွက်ပြီဆိုတော့ style ကြောက်မိမခါကြလောပါလေဟုတ်တယ်ဟုတ်တယ်ဘာခိုင်လောပါလဲပါချက်တော့နွားတာတို့ပါတော့အာတော့ငရုတ်သီးထောင်းရတာတို့သူဟင်းချက်အစီအစဉ်မှာကျွန်တော်ကကင်မရာကင်ပေးရတာတို့ပါတော့အာအဲ့ဒါမျိုးတွေရှိတာပေါ့ဘာလို့ဆိုကျွန်တော်ကနော်လက်ပေးမော်ရောက်နေတယ်ဒါဒီလိုပဲပေါ့ဒါဆိုမိသားစုမှာအလုပ်ဆိုတာသူ့အလုပ်ကိုယ့်အလုပ်ဆိုတာခွဲခြားထားလို့မများတာဟုတ်တယ်မဟုတ်လားအာရောင်နောက်သရုံးပါဆိုသလိုအဲဒီလိုလေးတွေရှိရလေဟုတ်ဟုတ်ရှိတယ်ဗျာကနေရောက်ကြမှာဟွန်းနောက်မှာထမြက်တဲ့မိမရှိရမယ်ထမြက်တဲ့မိမရဲ့နောက်မှာထမြက်တဲ့ယောက်ျားရှိနေရအဲ့ဒါမှပြည့်စုံမှာပေါ့ကိုဆိုကိုရက်ကဘယ်လောက်ရှိပြီလဲတိုးဆောင်ခဲ့ကျွန်တော်2001ကဆိုရင်ဒီကို2024ဆို20နဲ့20ပေါ့20ဆိုတော့ဟာကျွန်တော်ကြောင်းလဲလာတယ်အမြင်ဟုတ်လိုက်ပါတော့အောင်ကျောင်းလဲတဲ့နေရာမှာကိုလည်းမကြံခဲ့အောင်ဟုတ်တော့မကြံခဲ့တာဘာကြောင့်စိတ်အားထက်သန်ဖို့ကြောင့်လားပြောလို့ရတယ်အမှုပညာနဲ့ပတ်သက်ပြီးတော့စိတ်အားထက်သန်လို့ပေါ့ဘာလို့ဆိုတော့ဒီကျောင်းလဲလာတဲ့ပုံမှာခစ်ရေစီးကျောင်းပုံမှာကိုကမလိုက်ဖက်နဲ့ဒီတိုင်းရက်ကြံခဲ့မယ်ဆိုရင်အမှုပညာတွေအပြီးထွက်လိုက်တော့လေဟုတ်တယ်ဟုတ်ကွာဒီအမှုပညာတွေကိုဆက်ပြီးသွားကျင်နေရတဲ့ဆိုပြောင်းလဲတဲ့အပေါ်မှာလိုက်ပြီးတော့ကိုကလည်းနေမှုထိုင်မှုစာရေးဘာလို့ပြောမလဲကိုယ့်ရဲ့ weight ပေါ့ weight ထိန်းရတာတို့ကိုယ့်ရဲ့ခုပြောင်းလဲလာတဲ့အမှုပညာပေါ်မှာဝမ်းစာတွေအစ်စ်တွေအများကြီးရှာရမယ်ရှာမှဒီပြောင်းလဲလာတဲ့အမှုပညာပေါ်မှာထပ်ပြီးရက်တည်လို့ရမှာပေါ့ကွာဝမ်းစာထပ်မရှာဘဲနဲ့ဒီတိုင်းပဲရက်နေမှာဆိုရင်ပြောင်းလဲတဲ့အပေါ်မှာမလိုက်ဘူးဆိုရင်နေခဲ့လိုက်တော့လေအမှုပညာမလုပ်တဲ့တော့ပေါ့ရှင်းတယ်ဟုတ်တယ်မလားကိုငကိုရှိတာဝန်စားရနောက်ကခက်ရှာတဲ့ဝန်စားရနောက်ကယူတုံးမှုဒီလိုဘောဆက်ဒီလိုဘောမှန်တာဘောကိုလေမှန်တာဘောအရင်တော့ကျွန်တော်ဗီဒီယို DVD ရုပ်ရှင်ကားကြီးအခုခေတ်မှာ CD တွေဝင်လာပြီဟလား CD တွေဝင်လာတဲ့အပေါ်မှာနောက်ပြီးတော့တရုတ်ဆောင်ဘောင်းများစွာဟလားတရုတ်ဆောင်အတစ်ကလေးတွေအများကြီးဝင်လာတယ်အရန်တော်တယ်သူတို့တန်လက်စ်တွေအရန်ကောင်းတယ်တော်တယ်ကျိုးစားအားထုတ်မှုတွေရှိတယ်သူတို့နဲ့တွဲပြီးတရုတ်ဆောင်ရမယ်ဆိုရင်ကိုယ့်ဘက်ကလည်းဝမ်းစာအစ်စ်တွေပြင်ဆင်ထားဖို့လိုတယ်လေအရင်တော့ဝမ်းစာတွေပဲချပြနေမှဆိုရိုးအီဝါမှာပေါ့ရေးကြည့်လားမို့ရဲ့အိုက်တမ်နဲ့လိုကြီးရဘာဖြစ်လို့ဆိုတော့ကိုနေမြောက်ကျွန်တော်ပြောဘူးကိုနေမြောက်ဖိုက်တမ်မထိုးတော့ဘူးဆိုတော့အဲ့မဲ့ကိုနေမြောက်ဖိုက်တမ်နဲ့ကြည့်လိုက်တကယ်အပီပင်ကြီးတွေဟာတကယ်တက်ကြွားပြီးတော့လုတ်တဲ့ပုံပေါ့တော်တော်များမီးတယ်ကျွန်တော်ဘာမှမတတ်ဘူးဒါမဲ့ဒီမှုပေါ့တော့အဲခလို့ကြည့်လို့ကောင်းသွားတယ်ဆိုတော့ဒီမှုပေါ့နော်ဒီလက်သီးတလုံးထိုးလိုက်တယ်ဟာလားဒေါသလက်သီးလားဘာလက်သီးလဲအဲ့ဒီပုံမှာအကြောင်းအရာကြီးများရှိတယ်အဲ့ဒီအကြောင်းအရာတွေမှာမျက်နှာရဲ့အမူအရာပြောင်းလဲသွားတာပဲလေကိုလင်းကမူလာရလုံးမှာပါသွားတယ်ဟာပြီးတော့ထိရောက်တယ်လို့ပြောမှာဘာလို့စိတ်ကတည်းကပါရဒီကဒီကပါမှာစိတ်ကပါမှာဒီ face မျက်လုံးမှာပုံမှာဟုတ်ကိုယ်ကိုစာကြည့်လာတဲ့ကျွန်တော်တို့ဒါကျွန်တော်တို့စာထုတ်တွေထုတ်ကြတယ်ဖြစ်တာဟုတ်တယ်ကောစာထုတ်ထုတ်တော့တော့ရတယ်ဘယ်နှကားထုတ်တာအာကျွန်တော်ကိုပထမဆုံးအကြောင်းကဘာနေပြီးတော့စာချုပ်ထုတ်တာ35ကအရင်ဆုံး35ကစာချုပ်တော့ကျွန်တော်တကားမှာ3000မရတယ်ဒါခေါင်းဆောင်နော်ဒီလိုနဲ့တဖြည်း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 စူးစမ်းအားထုတ်မှုပေါ်မှာသူ့ရဲ့ဉာဏ်ပညာရဲ့ဘာပေါ့နော်လူပညာရဲ့ကြေးပေါ့တဖြည်းဖြည်းမြင့်လာတာဒါပါပဲဒါပေမဲ့အဲ့ဒီတုံးတော့ကိုပဲချစ်ချစ်လေးလေးနဲ့ဟမ်ပျော်ပျော်ကြီးရဲ့လက်ခံနေတာအဲ့လိုဒါပေါ့ကိုကဝန္ဒနာပါတာဟုတ်အဲ့ဒီကျွန်တော်ဘယ်လိုခံစားလဲငါ့ကို35ကောင်းတော့ဒီလိုချုပ်တယ်ဆိုဟာအသိပျော်တာပေါ့မထင်မှတ်ဘူးလေမထင်မှတ်ဘူးလေဘလို့မထင်မှတ်ထားဘူးလေဒါဆိုခုနကကျွန်တော်ပြောခဲ့သလိုပေါ့ကံဆိုတာဘာမှမမြင်နိုင်ဘူးဘောက်အနုပညာဝန္ဒနာပါတယ်ဆိုရင်အနုပညာဝန်းစာကိုယ့်ရင်ထဲမှာပြေဝဖို့အတွက်ကိုပိုရှာရမယ်တကယ်တမ်းကြုံတွေ့လာပြီးကိုယ့်ရဲ့ကံလေးအောင်မြင်လိုက်ဟုံးကနေထပြီးတော့ကံပေးပြီဆိုရင်အဲ့ဒီဟာတွေနဲ့ပေါင်းဆက်ပြီးတော့တရုပ်ဆောင်လိုက်မယ်ဆိုရင်မကြတိတ်မကြပါဘူးကိုယ့်ရဲ့အာထုံမှုနဲ့ကိုယ့်ရဲ့လုံလောက်ဝီနဲ့ပေါင်းဆက်လိုက်ရင်ကာရကပေါက်ဖို့ဆိုတော့အဲ့ခေတ်ကမင်းသားတွေကအများကြီးပဲအပြိုင်နေရကျွန်တော်တို့ကအရင်စူးစမ်းခဲ့ရတာအဲ့ကော20အစိတ်ကြီး30ကြီးအဲ့လိုထုတ်တဲ့ခင်ဗျဟုတ်တယ်ဟုတ်တယ်အ
ไอ้ยันนี่จองกว่านี่จองลัคกี้7ยောက်တာลัคกี้7มาจนกาปรมาสาจุชุบดากา20 20สิชุบมาอีวินอ่ะไอ้มาลัคกี้7ยောက်ได้เฉยมาจนจองกว่าแลปอกก้าดิจีเป้บ่ลัคกี้7ยောက်ได้เฉยมากูจนอกูบ่เนาะกูมิ้นบ่ทุทุจาจาแม่ๆยะๆเลยป่ะအမအကူကလည်းမရိုက်တာကြာပြီသူကလည်းအမှုပညာကိုနားထားတာနားထားတော့အဖဆန္ဒဝန်တင်ရနေပြီးတော့အကူနဲ့ရဲ့အောင်အဲ့တုန်းကလည်းဘာလဲဆိုတော့အကူနဲ့ကျွန်တော်เนี่ยရုပ်ချင်းကတူနေတော့ကဲနှစ်အောင်များချပြလိုက်ရင်သူကအဖရဲ့သူကအိုင်ဒီယာပေါ့ချပြလိုက်ရင်ဘယ်လိုများဖြစ်မလဲဆိုပြီးတော့အကူရှိရောဘာသွားမမင်းလည်းငါတကားတော့ရိုက်ပြီးပါပေါ့မင်းကြီးလေးနဲ့ပေါ့အဖသွားပြီးတော့အကူကိုပူစားတာပူစားတော့ကဲအကူကလည်းရိုက်မယ်ပေါ့ได้มั้ยဆိုပြီးတော့ကျွန်တော်တည်ရအောင်အကိုရဲ့ကျွန်တော်တညင်ရအမေဘုရိုက်ခွင်းချံအမေဘုချံပါတည်ကြအောင်အဲ့မှာဘယ်သူပါလဲဆိုတော့ကျွန်တော်ရဲ့အကိုရဲ့အမဆုလိုက်နေရပန်းဖြူရနောက်ပြီးတော့အန်တီဒွန်းနွန်းနွန်းမှုရအညိုးဆိုပြီးတော့ရိုက်အဲ့ကလည်းဟောရှိနေတဲ့ဟိုထပေါက်တာအဲ့ကထွက်မဲ့နေမှာဒီ Lucky 7ရှိမှာမနေ့3နာရီ4နာရီတန်းစီရအညိုးဆိုတဲ့စကားမှတ်မှတ်ရရပေါက်ချက်ကရက်ဆက်အောင်ပေါက်ဘောရှိရလဲအကူနဲ့ကျွန်တော်နဲ့ကိုခွဲလို့မရအောင်ရုပ်ချင်းအတူနေသွေးတွေနဲ့ဆိုတော့ရုပ်ချင်းအတူနေအဲ့မှာမှတ်မှတ်ရရဘာလို့တော့တကယ်ကဘလို့တူတယ်ဘလောက်တူတယ်လို့ပြောကြတယ်ဩတော်တော်တူတယ်လို့ပြောကြပါလေဆိုမှအကူနဲ့ကအခုမှသာအကူကအရန်ကိုနှုတ်ပါတယ်ကျွန်တော်ကနည်းနည်းအခုလည်းတူတယ်လေတူသေးလားဩဟုတ်ဟုတ်အဲ့တော့ချက်တစ်ခုတည်ကြတာပေါ့ကျွန်တော်တို့ဖြစ်ဖို့ဆိုတာကကံလေးကြောက်ပါလေဟုတ်ဆိုတော့မှဆွချင်းဖြစ်တယ်ဟုတ်ကဲ့တော့ဆက်လက်ရက်တူကိုဆက်လက်ပြီးတော့ကျိုးစားအထုတ်ဖို့ဘယ်လောက်လိုတယ်လို့ပြောကြတယ်ဒီနေ့တည်းဒီနေ့ရပါဒီနေ့ရက်တူခုနကကျွန်တော်ပြောသလိုပေါ့နေမင်းအောင်ဆိုတဲ့နာမည်ကိုပိဋကကပေးလိုက်တယ်ဒီပေးလိုက်တဲ့အပေါ်မှာသူတို့ပိဋကကိုလည်းအမှုပညာနဲ့ပတ်သက်ပြီးတော့တာဝန်ကျေစေခြင်းတယ်တော်ဝင်ကြည်သေးခြင်းတဲ့အတွက်ကိုခုနအမှုပညာဝန်သာတွေရင်းထဲမှာပြန်စုရတယ်တကယ်တမ်းကြုံလာတဲ့ခါကျရင်ပြန်သုံးချမယ်သုံးချတဲ့အတွက်ကထွက်လာတဲ့ကားတိုင်းကားတိုင်းဟာဒီဇလန်းနဲ့အဝင်ကွင်ကြဖြစ်နေတဲ့အတွက်ကိုရေရှည်မှာသွားလို့ရမှာလေဇလန်းနဲ့အဝင်ကွင်ကြမဖြစ်ဘူးဟာဒီကနေမျိုးအောင်ညံ့လိုက်တော့ကောင်းလည်းမကောင်းဘူးဘာမှလည်းဟုတ်တာလည်းမဟုတ်ဘူးဒါမှမဟုတ်ဝင်ရိုက်နေသေးတယ်ဆိုရင်နေမျိုးအောင်တဖြည်းဖြည်းနဲ့ကြံခဲ့သွားမှာလေဒီနေရာကိုရောက်ဖို့အတွက်ကျွန်တော်တို့ကခုနကကိုလင်းပြောသလိုဒီခေတ်ရေစီးကြောင်းပုံမှာဆက်လျှောက်ကျင်နေဆိုရင်အမှုပညာနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ဝန်းစာများထပ်ရှားမယ်ရှားမှလည်းသုံးချလို့ရမှာပေါ့ဟုတ်တယ်နော်ကိုကျွန်တော်နောက်ခုလည်းပြောပါဦးဟုတ်အတက်ရဟိုအတက်ကတော့မနေတော့ပါဟုတ်ကျွန်တော်53ဟမ်53ဟုတ်ဒါပေမဲ့အမှုပညာတွေကြောက်ပဲလူပြောနေတာလားဒါမှမဟုတ်ရယ်ဒီစော်ပြောဘာသာပြောဖြစ်တယ်ဒီလိုလေးထိန်းထားထိန်းထားတာပေါ့ထိန်းထားတာအဓိကထိန်းထားဖို့ပဲအရေးကြီးတာတစ်ခေတ်အောင်လို့ထိန်းရပါလေနည်းနည်းအူသွားတယ်ပေါ့ဟုတ်ဒါကြံငါကြံပါလေဒီလိုပဲထိန်းထားတယ်အခုကျွန်တော်တို့ကပြောသလိုပေါ့ကျွန်တော်ရဲ့ဟာလာညစာဆိုကျွန်တော်မှမရှိဘူးကျွန်တော်မနေ့စာတစ်နှစ်ပဲစာနေ့လည်းမစာမစာနောက်ပြီးတော့စားတဲ့ဆန်ဘာစမာဒီရဲ့ဆန်ပါစမာဒီကိုတလုံးမချက်တယ်။နှုတ်စီဘူးတလုံးမချက်တယ်။မိမတော်ဝက်ကျွန်တော်တော်ဝက်ထပ်တောင်းလို့မရအောင်။ဒါအကြားတော့ဖြစ်ဆက်ပါပါစား။ဖြစ်ဆက်စရာသူတို့မနေ့ပိုင်းဆိုရင်ကော်ဖီပဲရှိရ။တခါလေဆိုရင်တကယ်ရိုက်ကွင်းဟိုဆောဆောသွားမှာဆို break back လေးပါလေ။ဆိုင်ရနေပြီးကျွန်တော်တို့လှမ်းမှလိုက်တယ်။ဟိုပါပေါ့ကော်ရီခောက်ဆွဲလို့ပါလို့အဲ့ဒါလေးစားပြီးလက်တယ်။ဒါတော့ရဖန်ရကာကိုစားခဲ့တယ်။ break back လေကျွန်တော်မသိမရှိဘူး။นี่เลยซะตะแหน่ไปญาติก็ลงว่าไม่ใช่อะแล้วจะติแล้วนี่ทีโลไปก็ทีโลไปทิ้งอ่ะนะพี่ก็ไปอ่ะแล้วอาปีกระเดเปตัดนี่อาปีกระเดเปตัดนี่แล้วอาเปเปตัดนี่อะไรเกี่ยวโอเคนี่มีอ๋อกูเฉิงที่เนาะอาปีนี่จาတော့ปริตัตเนี่ยอย่างน้องก็เลยอาปีลาแกดูกูเลยอาปีจาบ่าวลูกจนย้ายถ่าได้ยุคชินกาอีนี่เลยชื่อบาได้ซะลั้นด้วยนี่เลยชื่อบาได้ရုပ်ရှင်ကားကြီးတွေဇလန်းတွဲတွေထွက်လာတဲ့အခါကျရင်နေမျိုးဝင်စူးစမ်းအားထုတ်မှုအမှုပညာဝန်စာဘလောက်ထိအသုံးချထားသလဲဆိုတာကိုအားပေးနေဝေဖန်ပေးကြပါအောင်လို့ကျွန်တော်ဒီနေ့ကနေပြောချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်